ကျေးဇူးတော်အပေါင်းတို့နှင့်အကောင်းဟုသမျှတို့၏မူလအစဖြစ်တော်မူသောသာဝရဘုရားခြေတော်ဆုံးဥခိုက်လျက်ကိုရရှင်မြတ်ဘုရား၏ထံတော်ဘာသို့တိုးဝင်ခြင်းကလာသောဤသားသမီးတို့ကိုကရုဏာတနာခြင်းဖြင့်ကြည်ရှုဆောင်ရှောက်တော်မူပါကိုရရှင်ထံပါခြင်းကရနှောင့်နှေးတော်သူများကိုလည်းကောင်းကြီးမင်္ဂလာပေးကနာတော်မူပါခရယနဲ့ကျမ်းမာခြင်းဝိညာဉ်၌ရွှေလန်းခြင်းအတွင်းစိတ်၌ညင်သက်ခြင်းတည်းဟုသောကျမ်းမာခြင်းကြည်စုတော်မြင်ရသည့်အန္တရာယ်မမြင်ရသည့်အန္တရာယ်ပေါင်းတို့မှာကိုယ်ကဆောင်ရှောက်တော်မူပါ။နတ်ဆိုးနှမိတ်ဆာတို့၏နှောက်ယှက်ခြင်းပြီးမှဝီစွာပေတော်မူလျက်ခရယနဲ့ကျမ်းမာခြင်းဝိညာဉ်၌ရွှေလန်းခြင်းအတွင်းစိတ်၌ညင်သက်ခြင်းရှိကြစေရန်ကိုယ်ရှင်ကိုယ်ဆောင်မှပေးကနာတော်မူပါ။စာဝိမီရေးတဲ့ယုံခက်ခဲစွာယုံကန်နေရသောမိသားစုများအတွက်အတိအဆုတောင်းပေးပါれကိုယ်တော်မြင့်စင်မပြလိုရှိရသောအရာစာများကိုယ်ရှင်မြတ်ဖျားပေးကနာတော်မူပါ။စီယုံစည်းကမ်းများမှာကုသခြင်းခံရတဲ့သူတွေတဲ့တတိယဆုတောင်းပေးတဲ့အမြန်ဆုံးကျမ်းမာခြင်းကျေးဇူးတော်ပေးသနာတော်မူပါအမြင့်မြတ်သောနှိမ့်ဆက်ခြင်းညှင်းဆဲခြင်းနဲ့တွေ့ကြုံရသောအယက်ဒေတာလူပုဂ္ဂိုလ်များအတွက်တတိယဆုတောင်းပေးပါရယ်ဖရာသူတို့ကိုအမြန်ဆုံးလွတ်မြောက်ရသောအခွင့်အရေးကိုပေးသနာတော်မူပါဖရာတပည့်တော်တို့တည်တဲ့ကိုရရှင်ပေါ်၌ကြီးမားသောယုံကြည်ခြင်းမျှော်လင့်ခြင်းချစ်လေးမြတ်ခြင်းရှိပြီးခရစ်ယာန်တရားတော်အတိုင်းဘုရားသက်တာကိုကောင်းမွန်စွာရှောက်လန်းနိုင်ရန်ကုညီဆောင်မတော်မူပါယုံကြည်ခြင်းမျှော်လင့်ခြင်းချစ်လေးမြတ်ခြင်းတရားတို့တိုးတက်ကြီးပွားလျက်ဖရာရှိသူရှိအများရှိမှာမျက်နာရသောသူများဖြစ်စေကိုရရှင်မြတ်ဖရာကုညီဆောင်မတော်မူပြီးတကလားယခုလောလောဆယ်ကိုရရှင်ထံတော်ပါတောင်းလျှောက်သည့်ဆုကျေးဇူးများနှင့်တောင်းလျှောက်ရန်မေ့လျော်သည့်ဆုကျေးဇူးများကိုလည်းတနာကရုဏာဖြင့်ပေးသနာတော်မူပါပါကရုဏာရှင်ယေရှုထံဆုတောင်းမြတ်တာယေရှုမာရိယာဆုစေကျွန်တော်အားနှင့်လက်ချင်းကိုပေးသနာတော်မူပါယခုလတလောတောင်းလျှောက်ရများကိုပေးသနာတော်မူပါယေရှုမာရိယာဆုစေကျွန်တော်အင်းတော်ဆုများပေါ်ပေါင်းများစွာကောင်းခြင်းမင်္ဂလာကိုတောင်းပေးတော်မူပါကျွန်တော်အားကျေးဇူးတော်များနှင့်ပြည့်စုံစေပြီးအထူးသဖြင့်ကျေးဇူးများခံစားနိုင်ခွင့်ကိုပေးသနာတော်မူပါထာဝရအဖဖခင်နေစမပြလို့ရှိရသောအရာစာများကိုပေးသနာတော်မူပါဩယေရှုပေါင်းမများနှင့်ငါများကိုပေါင်းများစေတော်မူပါအမိမေတော်သာသမီတို့သည်တရားဓမ္မနှင့်ညီညွတ်ခြင်းနှင့်ကြောက်ကြများပင်စားဖွဲ့သို့ပြောင်းလဲပေးမည်ဟုမေတော်ထင်ရှားပြစဉ်ကအမိန့်ရှိတဲ့ကဲ့သို့ပြောင်းလဲစေတော်မူပါ။ဩအဖတန်စုစေ။သာသမီတို့နေစင်းနေပြဝန်ရဲ့အတွက်ယုံကြည်လှူရှားမှုများကိုအမြဲပါဝင်ကူညီတော်မူပါ။ဩကရုဏာရှင်ယေရှု။ကိုရော်ရာ၏အနာမဖော့စတီနာအားအနည်းငယ်ဤကဲ့သို့ရောက်စဉ်ကိုရော်၏တနာချင်းပေါ်တော်အားကွန်ပျူချိတ်ဆွဲထားသောအင်တာစုကို၎င်းမြို့ကို၎င်းအရေမှာကိလွန်းစင်မည်ဟုခရီးတော်ပြုခဲ့ပါသည်။ဩသနာခြင်းကရုဏာရှင်ယေရှု။တိရရူဤကရောဤပုံတော်အာကုန်ပြုလွင့်တင်ထားပါသည်။ကရုဏာရှင်ယေရှု။ကေမသနာတော်မူပါ။ယဟန်နာမဖောစတိနာဤယူပါယုံ။ဤကဘာလူသားတို့အားတန်ဖက်စီခြင်းကရောက်လာသောကာကိတမန်တော်အာသနာတော်မူပါမည်ကြောင့်တောင်းပန်တော်လဲ။ကာကိတမန်မှာရှော့ပေးခဲ့ခြင်းမရှိပါ။ကိုယ်တော်တိုင်းသင်စားပေးသောသနာခြင်းကုနာဆင်ဖြစ်ပါဖြင့်တရားမျက်တာသောတခတ်ခြင်းကိုဆက်လက်ဆောင်ရည်မည်အမတ်မိတော်မှာဆလွတ်သောကောင်းကင်တမန်ပင်လေအာယီကိုခံခြင်းတို့ရောက်ရပါသည်ကိုသခင်သာသမီတို့သည်ယခုပင်သနာခြင်းကုနာဆင်ဖြစ်အာယုဆိုပါသည်ကျွန်တို့၏ယန္တုများအားဆိုင်ကုန်ခံစေတော်မူပါကိုရောဤမှုများလာသောသူတို့အားဖြင့်လွှင့်ချုံကဝဲတော်မူပါယဟန်နာမဖောစတိနာစေတဘုရားဆုတောင်းပေးတော်မူပါဝိညာဉ်များအတွက်ဆုတောင်းမြတ်တာဘုသခင်ဖရာကိုရောဤတန်ပြီသောဆင်းရဲမြတ်ချာဖြင့်အပြည့်တဲ့အားလုံးကိုတရားတော်မူ၍ကိုရောဤတရားမျက်ကြတော်မူသောလမ်းကိုကိုးဆောင်တော်မူပါနတ်ဆွေဤဆိုင်တိုက်ခိုက်ခြင်းမှာကာကွယ်တော်မူပါမိုက်တုဆဲများကိုပြုလုပ်မိသည့်များအားလုံးကိုကယ်တော်မူပါကိုယ်တော်ဤတနာချင်းကုနာတော်ကိုချွတ်သူတို့ပေါ်သို့လမ်းချွန်စေတော်မူပါကျွန်ုပ်၏သခင်ကျွန်ုပ်၏ဖခင်ကျွန်ုပ်၏ယေရှုကုနာရှင်ယေရှုကုနာပေါင်းတို့၏ဘုရင်ကိုတော်အာယုချင်အားကိုပါသည်ယေရှုမာရိယဆုစေအားချစ်ပါ၏ဝိညာဉ်များကိုကယ်တင်တော်မူပါအာမင်ကုနာရှင်ယေရှုစိတ်ပြီးအတူတကွစိတ်ကြလျက်ကိုတော်မြတ်မင်္ဂလာကိုဝတ်ပြုကိုးကွယ်ကြရအောင်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ကောင်းငင်ဘုံ၌ကေဝိတံသောကျွန်ုပ်တို့ဘာဂရိနာမတော်အားဒီလင်းလက်ချင်းရှိပါစေသောဂရိနိုင်ငံတော်သည်ရောက်ပါစေသောကောင်းငင်ဘုံ၌ဖြစ်တကယ်သူမြင့်ကြီးဘုံ၌လည်းဂရိလိုတော်သည်ပြည့်စုံပါစေသောနေစမပြလို့ရှိသောအရာစာတို့ကိုကျွန်ုပ်တို့အိုင်းနေ၌ပင်ပြသနာတော်မူပါကျွန်တော်တို့ကိုကြည့်ကြကျွန်တော်တို့အားကျွန်တော်တို့ကုနာတကယ်တို့
ကိုယ်တော်ယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကိုရောဤသာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်တမင်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့မာသည်ကြည်ပွဲပွဲသောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကိုရောဤသာရောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်တမင်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့မာသည်
ကိုယ်ပွဲတော်ယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါ ကျေပွဲပွဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျေပွဲပွဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျေပွဲပွဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခမည်းတော်သ
ကပါစဆဲရှိပါစေ။ဘုသခင်ယေရှု။ပြီးတော့ရေပညာကိုခလွတ်တော်မူပါ။ပြီးတော့ရုပ်ငယ်တို့ရောက်စေတော်မူပါနေ။လူကားတို့ကိုကောင်းကင်ဘုံတို့ရောက်စေတော်မူပါ။အထူးသဖြင့်ခရစ်တနာရှင်ကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ကိုစောင့်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစေဝတီသုံးချိန်မြောက်ထောက်ရှိပါရခြင်း။ဒီကွယ်ဝေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင် တတိယအကျင့်လေးတော်မူသည့်အကြောင်းဆင်ခြင်ထောက်ရှိကြစို့။ဘုထာဝရဖျားကျွန်ုပ်၏ပြင်များနှင့်လောကတစ်ခုလုံး၏ပြင်များဆက်ဖြေဖို့ရန်အတွက်ကိုရောဟိတတော်ယေရှုရှင်၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်။ရှိခွဲဝဲတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လေးတော်မူခြင်းအပြင်ရှင်လေးကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ
ကရုဏာရှင်ယေရှုစိတ်ပတိလေးချိန်မြောက်ထောက်ရှုပေးရခြင်းကြည်ခွဲဝဲတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လေးတော်မူခြင်းအပြင်စေတနာကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ခွဲဝဲတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လေးတော်မူခြင်းအပြင်စေတနာကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါ ကိုထာဝရဘုရားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဖြစ်တော်ကိုပူဇော်ဆက်ကပ်အနမ်းပါသည်။ကြည်ခွဲဝဲတော်ယေရှုရှင်သည်ကားတိုင်လမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စေတနာကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ခွဲဝဲတော်ယေရှုရှင်သည်ကားတိုင်လမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်စေတနာကိုလကောင်းလောကတစ်ခုလုံးကိုလကောင်းတနာတော်မူပါကြည်ခွဲဝဲတော်ယေရှုရှင်သည်ကား
ကျွန်တော်တို့ကလကောင်လောကတစ်ခုလုံးကိုလကောင်တနာတော်မူပါကျွန်တော်တို့ကလကောင်လောကတစ်ခုလုံးကိုလကောင်တနာတော်မူပါကျွန်တော်တို့ကလကောင်လောကတစ်ခုလုံးကိုလကောင်တနာတော်မူပါကျွန်တော်တို့ကလကောင်လောကတစ်ခုလုံးကိုလကောင်တနာတော်မူပါကျွန်တော်တို့ကလကောင်လောကတစ်ခုလုံးကိုလကောင်တနာတော်မူပါကမိတော်တာတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကောင်းတော်ရှိပါစေအစ္စဝါဘုန်းတော်ကောင်းတော်ရှိသည့်အချိန်ကုမဆာ၍ ကဘာဆက်ဆက်ရှိပါစေ။ဘုသခင်ယေရှု။ကြည်ရရေးပြညာကိုကုလတော်မူပါ။တပည့်တော်ကိုငရဲ့သို့ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အချစ်တပြေကရိုက်တနာချင်းကုနာတော်ကိုတောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ကလေးငါးချိန်မြောက်ထောက်ရှိပေါ်ရခြင်း။ကြည်ကွယ်ပွေတော်ယေရှုရှင်၏ခရစ်သူကားတိုင်ကို စီမုန်စေရနီဦးမြူသားကကူ၍ထမ်းပေးသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။ဟောထားပါဗျာကျွန်တော်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြေဖို့ရန်အတွက်ကိုရိုအီတာရောယေရှုရှင်များ၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်ဖျားသစ်တော်ကိုပူဇော်ဆက်ကအနံ့မာသည်။ကြည်ကွယ်ပွေတော်ယေရှုရှင်၏ခရစ်သူကားတိုင်ကိုစီမုန်စေရနီဦးမြူသားကကူ၍ ကျွန်တော်တို့ကလကောင်လောကတစ်ခုလုံးကိုလကောင်တနာတော်မူပါကျွန်တော်တို့ကလကောင်လောကတစ်ခုလုံးကိုလကောင်တနာတော်မူပါကမိတော်တာတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကောင်းတော်ရှိပါစေအစ္စဝါဘုန်းတော်ကောင်းတော်ရှိသည့်အချိန်ကုမဆာ၍ကဘာဆက်ဆက်ရှိပါစေဟောသခင်ယေရှုကမိတော်ရေးပြညာကိုကုလတော်မူပါတပည့်တော်ကိုငရဲ့သို့ရောက်စေတော်မူပါနှင့်လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအချစ်တပြေကရိုက်တနာချင်းကုနာတ
ကျွေးဝဲတော်ယေရှုရှင်၏မျက်နှာတော်ကိုဝေယောနိကမှာပဝါဖြင့်တုတ်ပေးခြင်းအပြင်ဇနလကုလကောင်လောကတကုလုံးကုလကောင်တနာတော်မူပါကျွေးဝဲတော်ယေရှုရှင်၏မျက်နှာတော်ကိုဝေယောနိကမှာပဝါဖြင့်တုတ်ပေးခြင်းအပြင်ဇနလကုလကောင်လောကတကုလုံးကုလကောင်တနာတော်မူပါကျွေးဝဲတော်ယေရှုရှင်၏မျက်နှာတော်ကိုဝေယောနိကမှာပဝါဖြင့်တုတ်ပေးခြင်းအပြင်ဇနလကုလကောင်လောကတကုလုံးကုလကောင်တနာတော်မူပါ
Gama, Bawapin, Tobijin, Apin, Tanaro Muba, Chiwe, Yuzushin, Yinaro, Vioni Gama, Bawapin, Tobijin, Apin, Tanaro Muba, Chiwe, Yuzushin, Yinaro, Vioni Gama, Bawapin, Tobijin, Apin, Tanaro Muba, Chiwe, Yuzushin, Yinaro, Vioni Gama, Bawapin, Tobijin, Apin, ชีวะเวทโยยิสุชินอิมิณาโรกูวิโยนิกามะปวาภิญตุปิจินอาภิญชินะโรกุลกังโลกาติกุลงุลกังตนาโรมุบาชีวะเวทโยยิสุชินอิมิณาโรกูวิโยนิกามะปวาภิญตุปิจินอาภิญชินะโรกุลกังโลกาติกุลงุลกังตนาโรมุบาขมิโรตาโรตันชินโนวิญญโนอาพุงโนกุงโนสิบาสิอะสังกาบงโนกุงโนสิติจายกุมาสะ ยิ่งกบ้าเสียชีวาเสียโอ้ทักยิ่งยิ่งสูดีอาร์เอฟมีอาโก้คนละจอมบ้าที่พี่รักกูเงยตัวยาวเสียรำบ้านี่ดูดีอาร์กูกางเงยมันตัวยาวเสียรำบ้าอาทิตย์เดียวกรายต์น่าชิงกูน่ากูจอมจ้าตัวดูร้าวกางเงยมันตัวเสียรำบ้าอาเมนกรุณาเชื่อเยซูสิบดีคนละเจียมยาวทักษิบวยาเช จีกเว่ยเว่ยตัวยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่ได้เจ้าเช่นเจ้าทั้งสี่จ้าสูอู้ทาวราพยาจะน้อยเปลี่ยนยานี่โลกาดคุลงยิ่งเปลี่ยนยาสับเหี้ยบุยันด้วยก็รอยตาเราเยซูชิมยาอีกันนารอตัวเราเต็มยี่ห้อนี้พยาธิเจ้ากูบุษสะเกะอันนั้นมาดีจีกเว่ยเว่ยตัวยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่ได้เจ้าเช่นเจ้าทั้งสี่จ้าสู จีกเว่ยเว่ยตัวยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญจีกเว่ยเว่ยตัวยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญจีกเว่ยเว่ยตัวยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญ ชีวะเวทโยยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญ ชีวะเวทโยยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญชีวะเวทโยยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญชีวะเวทโยยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญชีวะเวทโยยิสุชินดีคริสต์กาลัยเอามีบริวารจุดยาจริงเลยเราไม่เจ้าอาภิญ ตนารมุบาขมิโรตาโรตันชินโนวิญญโนอาภุโนกงโนสิบาสีสังกาบุโนกงโนสิติใจกุมาสายุยกุมาสเสสิบาสีโอตะคินเยซูทวีอาริตินาโกคุณเลจอมบาทวีอารุกงเยตุยาสิรามุบาเนตุลกาลุกงเยบุตุยาสิรามุบาอัจฉริยกรายตนาจิกุณารุกงดาวตาดอดุรุอากังเกมโนปุสสานามุบาอาเม กรุณาชินเยซูสิบดีสิจิมยาวทับชูเบียจีจีกเว่ยเว่ยตัวเยซูชินดีจิรุสเลมยูดูรูอาเนตัยอาบิโรมุจิอาพิญจีนาโรกุลกังโลกาดิคุลงุลกังตนาโรมุบาจีกเว่ยเว่ยตัวเยซูชินดีจิรุสเลมยูดูรูอาเนตัยอาบิโรมุจิอาพิญจีนาโรกุลกังโลกาดิคุลงุลกังตนาโรมุบาจีกเว่ยเว่ยตัวเยซูชินดีจิรุสเลมยูดูรูอาเนตัยอาบิโรมุจิอาพิญจีนาโรกุลกังโลกาดิคุลงุลกังตนาโรมุบา
ကိုယ်ပွဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေပွဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေပွဲတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင် ကျွန်တော်တို့ကိုကောင်းမွန်သောရောက်စေတော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ကလေးဆယ်ချိန်မြောက်ထောက်ရှုပေးရခြင်းခြေခွဲပွဲသောယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူပြီးအကြောင်းဆင်ခြင်ထောက်ရှုကြစို့ဟိုထာဝရဘုရားကျွန်တော်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရန်အတွက်ကိုရောဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်ဖျားပြတော်ကိုပူဇော်ဆက်ကအနံ့ပါသည
ကတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအပြင်စေနလကုလကံလောကတခုလုံးကိုလကံသနာတော်မူပါ။ကျေပွဲပွဲသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအပြင်စေနလကုလကံလောကတခုလုံးကိုလကံသနာတော်မူပါ။ကျေပွဲပွဲသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအပြင်စေနလကုလကံလောကတခုလုံးကိုလကံသနာတော်မူပါ။ကျေပွဲပွဲသောယေရှုရှင်သည်လောကတိုင်းပေါ်၌အသက်တော်ဆုံးတော်မူခြင်းအပြင်စေနလကုလကံလောကတခု
ชีวิตเวทอยู่สุขินทีละวากะไดงโกนะอัตตตอสนโนมุจินอาภิญชินะโลกะละกาโลกาติกุโลโมละกาตนารมุบาชีวิตเวทอยู่สุขินทีละวากะไดงโกนะอัตตตอสนโนมุจินอาภิญชินะโลกะละกาโลกาติกุโลโมละกาตนารมุบาชีวิตเวทอยู่สุขินทีละวากะไดงโกนะอัตตตอสนโนมุจินอาภิญชินะโลกะละกาโลกาติกุโลโมละกาตนารมุบาคะมิโรตาโรตันชินโนวิญญโนอาภุโนกุโนสิบาสิ အစောကဘုံတော်ကုန်တော်ရှိသည်တိုင်ကုမစာ၍ကပါဆက်ရှိပါစေ။ဘုသခင်ယေရှု။ပြရရေပြညာကိုခွင့်လွှတ်တော်မူပါ။ပြရရကိုမြဲသောရောက်စေတော်မူပါနှင့်။လူကားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ဂရိတနာရှင်ကုဏတော်ကိုတောင်းတသောသူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ။ရှိခွဲပွေသောယေရှုရှင်၏အလောင်းတော်ကိုတင်းကြွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ။ရှိခွဲပွေသောယေရှုရှင်၏အလောင်းတော်ကိုတင်းကြွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ။ရှိခွဲပွေသောယေရှုရှင်၏အလောင်းတော်ကိုတင်းကြွတော်မူခြင်းအပြင်
ชินะโลกุลกังโลกาติคุลโลกุลกังตนารมุบาชิกวยเปโตเยซูชินอะลังโนโกติญจุโรมุจินอาภิชินะโลกุลกังโลกาติคุลโลกุลกังตนารมุบาชิกวยเปโตเยซูชินอะลังโนโกติญจุโรมุจินอาภิชินะโลกุลกังโลกาติคุลโลกุลกังตนารมุบาคะมีโรตาโรตันชินโนวุญญิโนอาพุงโนพุงโนชิบาสิอะสังกาโมโนโกโนชิติใจคุมาสายุยคุมาสะเสชิบาสิโอตะคินเยซูติวิราเรติญาโกคุณะจอมุบาติวิราโกงเยโตยัสเสรมุบานิ ดูการุโกกามิโมโตยาเสรามุบาเอจิตเปกรายตนาจิกุณารโกจอมจาโตตุโรอากังเมโมโนโกสัมรามุบาอาเมกรุณาชินเยซูสิกฤติ25ปีมีทอดชูบุยาจิจิกวยเปโตเยซูชินอิชินเปียนทอดหยอดโกมุติจาวสินเจนทอดชูจาซูโกทาวราพะยาจโนอิปิญญาเนโลกาตะคุลุงอิปิญญาสัพพีโกยันด้วยกรอยิตาโรอิสิชินญาอิกันนาโร อธิโรอัตถวิญญาณิพระพิจารกุมสะสะกะอนัมมาติจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญจินะระเนโลกาตะคุโลชินะวะมะปาหิจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญจินะระเนโลกาตะคุโลชินะวะมะปาหิจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญจินะระเนโลกาตะคุโลชินะวะมะปาหิ ชินาวะมะปาหิจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญจินะระเนโลกาตะคุโลชินาวะมะปาหิจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญจินะระเนโลกาตะคุโลชินาวะมะปาหิจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญจินะระเนโลกาตะคุโลชินาวะมะปาหิจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญ ชินะระเนโลกาตะคุโลชินะวะมะปาหิจิกวยเปโตเยซูชินอิชินเปียนทามยอกกุมจินอาภิญชินะระเนโลกาตะคุโลชินะวะมะปาหิตันชินโนมุโดพะยาอาลองสงโกตันไหนโนมุโดพะยาเตจินเนกินโดพะยาชินะระโกตะนารมุวาตันชินโนมุโดพะยาอาลองสงโกตันไหนโนมุโดพะยาเตจินเนกินโดพะยาชินะระโกตะนารมุวาตันชินโนมุโดพะยาอาลองสงโกตันไหนโนมุโดพะยาเตจินเนกินโดพะยาชินะระโกตะนารมุวาตะนาจิ เมโรนาโตเยเวตยาสาตะชิจิชนะโกเปตโตจินุตังจามิยะเลติโตทิเคมามิงลาชิเสดริอิเซยะตะนะชินิจาโตจินุเลวาตาสุรุติทิเคมาจินะโตจิโจชาปาติอิเนยะยะกะมิตังโกตุจินิทิเคมานาโตโตจินุโลสุปันตังจาปาติจินุเลชินิเสยะปิโตทิเคมาตะนาตะโตเมสิโรโกจินุโลสิโตเนเลรามุบา ชนะตนาจินชิกินสมัยจินเตมุนิยันจินสินตลานิพิโสนามุโตโอกัญญามาริยาอิสิยะชนามาลุมยอดโตคะเขมัยวังกานายเสนอมุติโตอจุลุมเนจงลาโตตารอเยซูโกชนุจะอาจารอมุบาอาเมนกรุณาชินเยซูชนะติกรายุนจิยาโกบาติกรุณาชินเยซูชนะติกรายุนจิยาโกบาติกรุณาชินเยซูชนะติกรายุนจิยาโกบาติยะหันนามาโพสตินาชนะโตกุงาสตาเปโรมุบายะหันนามาโพสตินาชนะโตกุงาสตาเปโรมุบายะหันนามาโพสตินาชนะโตกุงาสตาเปโรมุบายะอินเตชิเมโรชนะอานิเตชิงโกเปโรมุบายะอินเตชิเมโร ကျွန်တော်အရင်တဲ့ချင်းကိုပေးတော့မူပါရင်တဲ့ချင်းမေတော့ကျွန်တော်အရင်တဲ့ချင်းကိုပေးတော့မူပါရင်တဲ့ချင်းမေတော့ကျွန်တော်အရင်တဲ့ချင်းကိုပေးတော့မူပါယခုကိုရမြင့်မင်္ဂလာနဲ့ပေါင်းဆက်ရမယ့်အချိန်ဖြစ်ပါတယ်။ Thank you.
Karuna Shin Yezu Litani, Piatkin Achin, the Bamwin Pidi, the Najin Karuna, the Adi Pi, Tandia Shi Dumia, Isinjin Mumiago, Pashuya Yu, Yongji Ago Mumia, Pipazi, Kamido Piai, Winoma, Yopedo Mudo, Karuna Shin Yezu, Kurago Yongji Ago Badi, Piatkin, Jimia Song, Gono, Pido Mudo, Karuna Shin Yezu, Kurago Yongji Ago Badi, Nalea and Kaka in the Nea, Pido Mudo, Karuna Shin Yezu, Kurago Yongji Ago Badi, Bogo Domar Supia in the Nea, Ma Yuzido Mudo, Sanye, I know, Karuna Shin Yezu, Kurago Yongji Ago Badi, Kang in the Mani Ludamia in Yanjampi, Mamina, I know, Karuna. ကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ဘဝတတရှင်သန်ခြင်းနှင့်ပျော်ရွှင်ခြင်းများပေါ်ထွန်းရာကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကောင်းငင်ဘုံထဲသာလုံးတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်တကူလက္ခဏာများနှင့်အမွေအရာများ၏အရင်းမြစ်ဖြစ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည် ကိုယ်ပတ်တော်သည်လူဖြစ်သူယူတော်မူ၍ဤလောကသို့ကြွလာတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ယေရှုသခင်၏ပွင့်နေတော်မူသောနှလုံးသားတန်ရာတော်မှယိုစီးကြတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့နှင့်အထူးသဖြင့်အပြစ်သည်များအတွက်ယေရှုသခင်၏နှလုံးတော်ထဲတွင်သိမ်းထားတော်မူသောကရုဏာရှင်ယေရှု ကိုရောကိုယုံကြည်အားကိုးပါသည်တန်ရှင်သောသင်းတော်တည်ထောင်ရ၌ထင်ကိုယ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်တန်ရှင်သောဆေးကြောခြင်းစကရာမင့်တို့တွင်ကျင့်ဝတ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ယေရှုသခင်အားဖြင့်ကျွန်ုပ်တို့အားဖြောင့်မတ်ရာကိုဖြစ်ပေါ်စေတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည် ကျွန်ုပ်တို့အားအထူးသဖြင့်ဒီကနေ့ချိန်တွင်ပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့အားအမြဲမပြတ်သာဝရအသက်ချမ်းသာကိုပေးတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့၏အသက်တာအချိန်တိုင်းတွင်အဖို့ပြုနေရမည်ကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့အားငရဲမိတံမှကာကွယ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည် ကောင်းငင်တမန်များကိုအာသင့်စေ၍သူတော်စင်များအဖြေရှာမရနိုင်သောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ဘုရားသခင်အံ့မွေရာအလုံးနှင့်တူနှိုင်း၍မရသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့၏ရှင်လန်းခြင်းဝမ်းမြောက်ခြင်းအစပြုရာဖြစ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့ကိုမရှိသောဘဝမှတည်ရှိသောဘဝသို့ ခေါ်ဆောင်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ခမည်းတော်ဖျားဤအမှုတော်အားလုံးကိုပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ခမည်းတော်ဖျားမှာဖန်ဆင်းထားတော်မူသောအရာအားလုံး၏တရဖူးဖြစ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့အားလုံးကိုလွှမ်းမိုးမြုပ်နှံထားတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်စေတုခာရောက်နေသောနှလုံးသားများ၏ချ
jing jing me to do it, who read on your linga, pito, mudo, karuna, shin, yezu. Jablan, dolo, jimmy, jabi, nalona, miago, secha, yonji jing, yin, tachin, pisido, mudo, karuna, shin, yezu. Husin, tachin, to mia, one miao, chin, pito, one miao, pitigo, pisido, mudo, karuna, shin, yezu. Yolin jing, kime, jimbo, tassin, yolin jim, miago, pito, mudo, karuna, shin, yezu. Sudam Jazu, Tavara Papia, the King Grunaro di Somashiva, the Najinada Chilimako Kanaiba, Tinodo Ajina Sajira Muba, Kakedo Tinkam Yarin, Tinodo di Sepe Anga Timishibe, Yunji Timasapi, Tinodo Goro Ita Shino Lura Piti, Titi the Najina Timapi, Seka Buzanaya, Masara Muba, the Somashipi Shavimiana in the Grunashi. Kura Amidu di Titan Sajimon Topanapine Mamini,
ဟာလုံးစေကိုတနိုင်တော်မူသောဖျားသခင်ကြီးမြတ်တော်မူသောဂုံတော်ရှင်သခင်ရှင်သခင်ဒီပြည့်တဲ့အများကြီးချွတ်မြတ်တော်မျိုးလင်းခြင်းဖြစ်တော်မူပါသည်အာမင်ယေရှုရှင်နှလုံးတော်ထံဆုတောင်းမြတ်တာအလောတရှင်မြတ်တော်မူ၍ယေရှုပေါင်းဤမူလစာဖြစ်တော်မူသောယေရှုရှင်နှလုံးတော်ကိုရောကိုကျွန်တော်ရှိကိုကိုယ်ကြွယ်ပါသည် ကိုရောကိုကျွန်တော်ချစ်မြတ်တော်ပါသည်ကျွန်တော်၏ပြည့်မြတ်တဲ့ထက်တန်သောဝန်းနေခြင်းဖြင့်ကျွန်တော်၏မထက်တန်သောနှလုံးသားကိုကိုရောအားအနံ့ပူဇော်ပါသည်ကျွန်တော်ကိုနှိမ်ချစေတော်မူပါဆင်းရှေစေတော်မူပါစင်ကြယ်စေတော်မူပါကိုရောဤလိုတော်ကိုလုံးလုံးလည်လည်အနာခံစေတော်မူပါကောင်းမြတ်တော်မူလာသောယေရှုကျွန်တော်၏ကိုရောနိုင်၎င်းကိုရောကျွတ်၎င်းအသက်ရှင်နေတဲ့နိုင်ရန်ယေရှုမြတ်ကိုပေးတော်မူပါအနည်းအပြားလဲ
ကျွန်တော်ကနာကိုအတွက်ဇမချင်းကိုဘေဒနာတော်မူ၍စာဝင်းရဲ့အတွက်လောအပ်ချက်များကိုလည်းကုညီမဆာတော်မူပါကျွန်တော်ဆောင်ရွက်နေသည်များ၌ကိုရောရှင်ကောင်းကြီးပေးတော်မူ၍ကောင်းသောတည်ခြင်းဖြင့်တင်နိုင်ရန်ကျေးဇူးတော်ကိုဘေဒနာတော်မူပါအာမင်ဘုရားယေရှုခရစ်ရှင်နှလုံးတော်ကျွန်တော်ကိုဒနာတော်မူပါဘုရားယေရှုခရစ်ရှင်နှလုံးတော်ကျွန်တော်ကိုဒနာတော်မူပါဘုရားယေရှုခရစ်ရှင်နှလုံးတော်ကျွန်တော်ကိုဒနာ
Thank you.
Raja, Jenang Alinya Mata Sama Tuntin Cisu Sama Ramuba. Amin. Kamino Taro Deshino Winyendo Ina Matamya Nai. Amin.